လုံဘိုးဘိုးကြီးတွေဟွာကြီးတွေဒါကြီးတွေအဆုံးအိမ်ပေါ်မှာရောက်လာတာပြန်ကြည့်လိုက်အဲ့ဒါဘာကြောင့်လဲ ရှုပ်ချက်ခတ်နေပြီးတော့မှတရားစခန်းလာဝင်တယ်ဘယ်နည်းနဲ့မှတစ္ဆာလူလို့မကညမရအောင်ရှင်းလားမရဘူးလူမြင်နာရှိမှာပဲဟမ်လူမြင်နာရှိမှာပဲကဟန်ဆောင်နေတာပဲဘယ်နည်းနဲ့မှအရိယာမဖြစ်နိုင်ဘူးဘယ်နည်းနဲ့မှသွားတာမှမတူဘယ်နည်းနဲ့မှနေပါမရအောင်ဘာဖြစ်လို့တော့ကမ္မတက္ကတာတမာဒိဋ္ဌိအမြင်မှမျက်လုံးတော်မှမရှိဘူးချဲတဲ့လောက်တရားတိုင်းညောင်းတာပဲဖတ်တယ်မယ်ရှင်းကောရှင်းလား အားလုံးတော့ပါရဲ့လားဟမ်တရားလေးဆွေကတဲ့ဝင်တိုင်းနိဗ္ဗာန်ရမယ်မရဘူးဟာဒါနာကောင်းမှုဒီလာကောင်းမှုလို့မနိဗ္ဗာန်ရမှာမရဘူးဘာဖြစ်လို့လဲပုံညာကရိယာဝတ္ထုစေပါမှာသွားကြည့်လိုက်ဒါနာဒီလာဘာဝနာအပဇာယနာဝိယဝစပတ္တိဒါနာပတ္တနုမောဒနာဓမ္မဒေသနာဟောဓမ္မသဝနာဓမ္မဒေသနာဒိဋ္ဌိစု ကာမဆိုတာအလုံးအကျောင်းဓမ္မကြောင့်အကျိုးဓမ္မပါလားလို့မမှန်ကန်ကန်မသုံးတတ်တတ်ဘူး ကမ္မတက္ကရာတမာဒိဋ္ဌိမှအမြင်မှမျက်လုံးမရှိဘဲနဲ့ သစ္စာနှလုံးမကတမာတိတိရပါမလားရပါဘူးဒါကြောင့်မလို့တို့အားလုံးသူတော်ကောင်းတို့ကိုကျေးဇူးဆက်ပါတယ်ကမ္မတက္ကရာတမာတိတိကံနဲ့အကံရဲ့အကျိုးဘက်ကိုယုံကြည်တဲ့အခြေခံဉာဏ်ကလေးရှိတာပို့တော့မလို့လားလို့လားဒါကြောင့်မလို့ဖျားပွတ်ပွတ်မပွတ် ဖြစ်တဲ့ညံကိုအကုလုမရသေးရင်သာသနာတွင်းညံဖြစ်တဲ့ဖျားပွဲမှရမယ်တစ္ဆာနုရောမိကညံကြီးရနိုင်မှုလွယ်မလား ဆရာကိုခန့်နေတာပဲဒါလုံးနေကောနတ်လုံးနေကောကြက်လုံးနေကောနဲနာတွေမဟုတ်ဘူးဟမ်ကွာရင်နေကောဥတီဘွားရန်ကုန်မှာပြောပါတယ်ဗမာလဲဟုတ်ပါတယ်ရန်ကုန်မှာတို့ချင်းတွင်ဒေတာမုံရအပောင်းအဲ့ဒါမျိုးကြီးရှိသလား ရေမုတ်တပတ်မလုံးနဲ့မရှိဘူးလားရှိတာရှိပါဘူးခင်ဗျာခုနကမရှိဘူးခုတော့ရှိတယ်နည်းနည်းမှအချောက်မခံဘူးခုနကတော့မရှိဘူးပဲအခုကြတော့ဟာကလေးနဲ့ဖဲရရတယ်လို့ပဲငါကစားချင်တာလဲကြားမယ်ကြားမယ်ရှုံသွားတဲ့အခါကျတော့ငါဟာကြံပေးလို့ဟင်ဂုစာကလေးကြောင့်အခုစီတမင်းနဲ့စဉ်းစားကဲဒါကြောင့်မလို့တို့အားလုံး